Atadalini membership ya Kriya ngaran daraba mayan daididi idomyuda mainanda mabani shidi de Atadalini membership ma mainanda 3 မျိုးရှိပါတယ်Kriya ngaran thobo thoni ဒါလည်းမေးပါတယ်တထဗံနဲ့ဝိရိဒဗံနဲ့သိဋ္ဌံနဲ့စတဲ့တရားတွေထားရခြင်းအကြောင်းဒါလည်းမေးပါတယ်သိဋ္ဌိတဲ့ဝကြတစ်ခုမှာပုဒ်တစ်ခုမှာရနိုင်တဲ့သိဋ္ဌိတွေဒါမျိုးလည်းမေးရပါတယ်ဆိုပြီးတော့အတ္တတလနိနံပါတ်8မှာမေးနိုင်တာ3မျိုးရှိပါတယ်ကရိယာ9ရံတထဗံမှတ်ရန်သိဋ္ဌိဒီဤ3မျိုးသာမေးနိုင်တာမှတ်ပါနိရှိတိတဲ့ဒီဒါပေမဲ့လည်းအဲ့ဒီလို3မျိုးမေးနိုင်တယ်လို့စီမင်းမှာရှိပေမဲ့လည်းတကယ်မင်းကုန်းတွေကိုလေ့လာကြည့်တဲ့အခါမှာတကယ်မေးတာကတော့ကရိယာ9ရံတစ်ခုပါပဲဒါနဲ့ခွာတွေကတော့မမေးသလောက်ကိုနေပါတယ်ဒါကြောင့်ကရိယာ9ရံကိုပဲဗราဏထားပြီးတော့လေ့လာရပါတယ်နော်ကရိယာ9ရံကိုပဲဗราဏထားပြီးတော့လေ့လာပြီးတော့နံပါတ်8ကိုလေ့လာကြရတာပေါ့ဗျာအဲ့ဒီတော့နံပါတ်8အထက်တလိနံပါတ်8ကရိယာ9ရံဆိုတော့ကရိယာ9ရံဆိုတာဘာလဲဒီနေ့ကတော့ပြောပြီးသားပေါ့ဆက်ဆက်မုတ်ချတိုက်ရပြကဒသနာဆိုအကြောင်းကိုပြဒီပကမျိုးကျိုးပကသနာမူလအကြောင်းမှာဥပါဝမှန်ကျိုးပရမရာနုပါဝတိကရိယာ9ရံထုံနိတိပြီးသွားပြီပေါ့နော်အဲ့ဒီတော့ကရိယာ9ရံထုတ်တော့မယ်ဆိုရင်ကရိယာ5ပါးရှိတယ်လို့စာစကားအနေနဲ့ပြောပေမဲ့လေတကယ်တမ်းတော့ဗราဏကရိယာတစ်ခုလိုကိုပဲအခြေခံပြီးတော့အကြောင်းတရားတွေအကျိုးတရားတွေရှာဖွေတာပါပဲအကြောင်းတစ်ချက်အကျိုးတစ်ချက်ဆိုရင်လည်းအကြောင်းတရားကိုမူလအကြောင်းတရားဝေသောအကြောင်းတရားနီးသောအကြောင်းတရားဒါမျိုးရှာတယ်အကျိုးတရားကိုလည်းနီးသောအကျိုးတရားဝေသောအကျိုးတရားဒါမျိုးခွဲခြားတယ်ဒါပါပဲနော်ဒါလိုအကြောင်းတစ်ချက်အကျိုး3ချက်ဆိုရင်လည်းအကြောင်းကိုတစ်ချက်တည်းပေါင်းထုတ်အကျိုးကို3ချက်ခွဲထုတ်ဒါပဲဒါကြောင့်ကရိယာ9ရံထုတ်တယ်ဆိုတာဗราဏအရာကောက်တရားရဲ့အကြောင်းတရားအကျိုးတရားတွေကိုရှာဖွေတာပါပဲဒါကြောင့်သူ့ကိုအကြောင်းအကျိုးရှာတတ်ပြီဆိုရင်ကရိယာ9ရံဟာလည်းထုတ်တတ်သွားတယ်အကြောင်းအကျိုးရှာတတ်ဖို့နောက်ထားပါအောင်တဲ့ပထမဆုံးဗราဏဖြစ်တဲ့ဒသနထကရိယာပေါ့အဲ့ဒီဒသနထကရိယာရဲ့အရာကောက်ကိုလည်းကောက်တတ်ဖို့မှန်ကန်အောင်ကောက်ထပ်ဖို့ရည်ကြည်သေးတယ်ဟုတ်ပြီလားသူကနေပြီးတော့ဥစ္စကကနေဘယ်ဝကြနိုင်ဗราဏတရားကြီးနော်ဘယ်ပုတ်ကြီးအရာကိုကိုပြု၍ကရိယာ9ရံထုတ်ပါဒါမျိုးလာမှာပေါ့ဟုတ်ပြီလားဘယ်ပုတ်ရဲ့အရာကိုကိုပြုပြီးကရိယာ9ရံထုတ်ပါဒါမျိုးတွေလာမှာနော်အဲ့ဒီလိုလာပြီးဆိုရင်ကိုယ်အနေနဲ့ဟာဘယ်ပုတ်အရာကိုဆိုတာလေးကိုဟာဒီပုတ်ဟာဘာကြောင့်ဘာကိုကောက်ရတယ်ဆိုတာသိမှသာလင်နော်ကိုကနေပြီးတော့ကရိယာ9ရံထုတ်ပုံထုံနည်းတွေကိုနော်နားလည်ပြီးတော့စီးမြင်နေနဲ့ထုတ်လို့ရမှာအဲ့ဒီပုတ်ရဲ့အရာကိုတော့မှကိုကမရဘူးဆိုရင်ကျန်တဲ့ဟာတွေရှားဖို့ဆိုတာမလွယ်တော့ဟုတ်ပြီလားအဲ့တော့ပုတ်တစ်ခုကိုတွေ့ခဲ့ပြီးသူကရာကောက်ခိုင်းပြီးဆိုရင်စဉ်းစားပုံစဉ်းစားနေချင်းကပ်ပုံချင်းကပ်နေလေမှန်ကန်မှုရည်ကြည်တယ်ကာတိဝကြမှာပဲကြည့်ပေါ့ဣဒာနိယထာနိခိတယမာတိကသင်္ကိတေတံမေပပိတတောဓတေတုကတိမေတ္တမကုသလာတိဣဒံဗရဘာစနိယအာရထံအာထုတော်မူအပ်ပြီနော်အာရထံမှာဓာတ်အရာကိုကိုပြုပြီးတော့ကရိယာ9ရံထုတ်ပါပု္ပ္ပစရကဒါမျိုးမေးမှာနော်ဓာတ်အရာကိုကိုပြုပြီးတော့ကရိယာ9ရံထုတ်ပါဒါမျိုးမေးတော့မှာအဲ့ဒီလိုမေးတဲ့အခါမှာစဉ်းစားရမှာကအာရထံဓာတ်အရာဆိုဓာတ်ဆိုတာကိုနော်ပထမဆုံးစဉ်းစားရတော့ဘာဓာတ်လဲဆိုတော့အာဘုပ္ပါရဘဓာတ်အဲ့ဒါလေးစပြီးတော့သရဏီအခြေခံကိုပဲကြည့်ပြီးတော့ဗိဓမာနိကလည်းစဉ်းစားအာဘုပ္ပါရဘဓာတ်ထွက်လာတယ်အဲ့ဒီအာဘုပ္ပါရဘဓာတ်ကဒီနေရာမှာဘာနဲ့ဟောတာလဲဆိုတော့အာထုတ်ခြင်းကိုဟောတယ်နော်အာထုတ်ခြင်းကိုဟောတယ်ဆိုတော့ဗိဓမထအနေနဲ့ကောက်ရမယ်ဆိုတော့အာထုတ်တယ်ဆိုတော့ကြိုးစားအာထုတ်တယ်ဆိုတော့ဘာကောက်အောင်မလဲဝိရိယပေါ့ဗျာဒါမျိုးလေးတွေဗိဓမာရဲ့သဘောခြေခံလဲသဘောပေါက်ရမယ်ကြိုးစားအာထုတ်တယ်ဆိုဝိရိယဝိရိယကအများကြီးရှိတယ်ကုသိုလ်မှာရှင်တဲ့ဝိရိယလည်းရှိတယ်အကုသိုလ်မှာရှင်တဲ့ဝိရိယလည်းရှိတယ်ကရိယာတွေဝိပဿနာမှာရှင်တဲ့ဝိရိယလည်းရှိတယ်ဝိရိယအလုံးကိုကောက်ပါလားဒါမျိုးတွေလည်းရှိတာပေါ့နော်အဲ့ဒီတော့မှနော်စဉ်းစားမှာအာထုတ်တယ်ဆိုတာဘယ်သူအာထုတ်တာလဲနော်အရာကောက်တဲ့အခါမှာတပုတ်ထဲကိုမကြည့်ရဘူးပတ်ဝန်းကျင်ကိုလည်းလေ့လာအကဲခတ်ကြည့်ရသေးတယ်ဘယ်ပုတ်ကိုပဲအရာကောက်အဲ့ဒီပုတ်ရဲ့အနက်ကိုစဉ်းစားပြီးတော့ကတ္တကံလေးတွေကိုဖြည့်ဆွက်ပြီးတော့ကြည့်အာထုတ်တယ်ဘယ်သူအာထုတ်တာလဲနော်ဘယ်သူအာထုတ်တာလဲဒါလေးလဲကတ္တပုတ်ဆိုဘယ်သူဆိုတာကတ္တကိုလှမ်းရှာတာနော်ဘယ်သူအာထုတ်တာလဲကတ္တကိုလှမ်းကြည့်ကတ္တပုတ်ကိုရဲ့နှလုံးသွင်းကိုကြည့်ပြီးတော့အရာကောက်လေးတွေနည်းနည်းလေးအဖြေထွက်လာတယ်ဟောဒီမှာလှမ်းကြည့်တော့ဘယ်သူအာထုတ်တာလဲဆိုတော့မြတ်စွာဘုရားအာထုတ်တာမြတ်စွာဘုရားဆိုတဲ့ကပုရုဇဉ်လားယဟန္တာလားဆိုတော့ယဟန္တာဒါကြောင့်ယဟန္တာရဲ့တဏ္ဍာမှာဖြစ်တဲ့စိတ်ပဲကောက်ရတော့မယ်
Purusia than a mapita Kuduri, Aguduri, Kausa Ludila, Luro, Yanda than a mapita Gria, Websidoma, or Magria. Piasurega, Pialo de Loha, no? Tabagaya Gamanio, Zigamanio, Monogamanio, Aloma Parale, Yana Bobingaman, Yashidwashire. As I say, out there, Kamale, Yana will be say go. Yes, I've had a few dima, out there later, Mashivu, Yana Bobingaman, so as a gago, Webrana Tabido, Yanesh, say, Magria, Gaudesula, Magria, and Yana Dambio, Obila. No? Mauba Gaudesula, Mauba, Yana Dambio, Amurive, Piana Badala, Babacodale, Yanesh, and say, Gaude. Palula Dabanga, Gamana Bubingaman, Dabawasigaman, Yana Bubingaman, Dabamanogaman, Yana Bubingaman, Amuri Lara. I see the Rabata, Sralu Saturday, Atode, Uriya, I Uriya, say the Yaimas and Uriya, Uriana Shenasega, Kunase Joronshira. Bessay Machine Uriya Kaumale, Eri Ato Chingria Didan a Gio and Madidaro, Adam Kadari can is Sharore. But do Ato Dale, Kadago Shalada, Pagawada Arada, Piaga Ato Dare, Piaga Ato Das, Repair than a bit of Saber Gom, a bo, Pair than a machine, Kudu Aguduri, Kausa Ludila, Maloro. No Pier than a mapita, Sailu, Yolo, Yaba. Piaga Ladiniama Ba Ato Nidale, Homila. Pladama was other option, Ato Nidala, the most ambient was other option, Ato Nidala. Moba wood, a bago Ato Dalesra, Ijan Brabasania, Didia did the Narogo, Kademira Magudla Sare, Dia did the Narogo, Ato Nidava. Oh, let's add that of Pia, Dia Honirago, Balu Yotale, Aratanu Yotarabe, the Lucy Twalarabo, no? Aratan Yagago, Chingabo, Chinganiga, Damu, Sese Mama Twalare. Ashi the Rabataka, Atos in the Horel, Yolade, Uriago, Yagoyame, Dali Bolare. Urian Shinasi, the Yajiga, Besigo, Malesero, Dinama Atoda, Pia Atoda, the John Pia than a Mapida say. A Pia than a Mapida Sigale, Yajishida, Magriario, Mauvadio, Naruba Griario, Tamuri Shire, Logo Drago, Sorigo, Shire, Bago Malesero. O Piaga Diniama, Kademira Magudla Sare, the Adi the Narogo, Ato Nida, Suro, the Adi the Narogo, Ato Nida, the Yola de Sanwizara Moda de Sanebada de, Logo the Mago, the Kausa Ludila, Loro, Movila. Medipuri, who told Dida Moda, Logo Rapid and Mapuri Golo Yawa, Niaro, Damuri Ganto, the Pedro, or no so no, Magria the Kuwe Janave, Magria Roman Yam, Piatane, Magria. Pia Yago did the John Yanabu Mingama, Yanjaran and Magri and Yadan Ligu Vejan. Tawashi and Navy is a galon Tamalaido. They are out of this, they did an Yan Jatando. Amusetorabo, no? As Ashi the Ravata Yago Twalare, Blutala Lesero. Yazovia Danana, Uria Shidashi, did an Yan, Sedubago Yavadi. Did an Yan Jatando, Magri and Yanadan, Sedubago Yavadi, Yago Erilo, she Twalara, no? Balu Dilu Yago Dilu, Yaula the less, Janania, the Dame license arm. Ashido, Robata, Yam, Yasavia, Danana, Uria Shido Shido. Uria Shido Shido, Baluko, the Ashido, Robata, and Lalu, Aratan, and Lalu, no? Yasavia, Danana, Uria Shido Shido, Didania, Jatando, Mahakri, and Yana Dambio, Sedo Bago, Yavadi, Erilo Yago, Ma Dale, Janet, John Ju Sadoreniari, Mangama. John Joseph Mangama, Kriangara, Sura, BBS on a Chirigu Pilam. Saria Luella, Uria Veranda Sedubago Yawa, these, how Uria Veranda Seduba, the Kudo Agudo Alun Sanida, Sura Medijaro, no Bolon Live, Damumapsia, since I will call I the Batala. Yasavia Dananai, Aradana Ashido Ravada, Andataya, Yasavia Dananai. Uria Shido Shido, Didnanyam Jatan, Magrian, Magria, Yanatambio, Sedubago Yavadi, Seduba, say, Sene, Duapide, Sedadi, Dinakugo, Sedubalu, Korawa, Sejidina, the Selu, Doma, no, who are Sedeba, Bazi, Genedra, Sedubalu, Jolaida. Uria Shido Shide, Didnanyam Jatan, Magri and Yanatambio, Sedubago Yavadi. Magri and Yanatambio, Seduba, the Lone Manianigo, Uriarigo, Babidariva, Lavimele. Diniamadi Kaidama Aradan Drane Atochin Nego Hora Drane, Doda Nida Uria Shido Shido, Zagalon Udina, Tuma Biavare, Uria Shido Shido, Zagalo Tumana, Musu and Gulu, Mashokan. Near Nimala Shiva, Dedo Arada, the Pambiamu, Uria Shishu,
ဉာဏ်ကိုယူတဲ့ဓာတ်တွေသောအာရတတဖန်ပြမှုဝိရိယရှိရှုဉာဏ်ကိုယူတဲ့အဲ့ဒီနည်းနဲ့ညီကောက်တယ်ဆိုတာလေးလဲမှတ်သားထားပါဗျာနော်ဓာတ်တွေသောအာရတတဖန်ပြမှုဝိရိယရှိရှုဉာဏ်ကိုယူတဲ့ဓာတ်တွေသောအာရတတဖန်ပြမှုဝိရိယရှိရှုဉာဏ်ကိုယူဒါပါပဲနော်တချို့ကျန်တဲ့နေရာတွေကျတော့တွေ့မှာပေါ့ဗျာဓာတ်တွေသုံးအာဟာနှစ်ပါးပြမှုဆန္ဒရှိရှုဉာဏ်ကိုယူတို့ဓာတ်တင်္ဒဒီပင်္ဒပကတင်္ဒကျမ်းနိုင်ပြမှုကရုဏာရှိရှုဉာဏ်ကိုယူဆိုပြီးတော့သွင်းခြင်းနိယံ၃ခုစဉ်တိုင်းလာမှာပေါ့ဓာတ်တွေသုံးအာဟာနှစ်ပါးပြမှုဆန္ဒရှိရှုဉာဏ်ကိုယူဓာတ်တင်္ဒဒီပင်္ဒပကတင်္ဒကျမ်းနိုင်ပြမှုကရုဏာရှိရှုဉာဏ်ကိုယူဓာတ်တွေသုံးအာရတတဖန်ပြမှုဝိရိယရှိရှုဉာဏ်ကိုယူဆိုတဲ့တွင်းချင်းဉာဏ်၃ခုเนาะအဲဒီမှာအနုတ္တန်တွေဝကြတွေမှာရာဂဝုံရာအကောင်လေးတွေဓာတ်တွေတုံးအာဟလို့ရှိခဲ့မဲဆိုရင်ဆန္ဒရှည်သွားရှိသောဒေသနာဉာဏ်စေတုပ္ပပဲဟုတ်ပြီလားဓာတ်တင်္ဒဒီပင်္ဒပကတင်္ဒတို့ဓာတ်တင်္ဒဒီပင်္ဒပကတင်္ဒတို့ကောက်မဲဆိုရင်လေကရုဏာရှိတယ်ဒေသနာဉာဏ်ပဲဒေသနာဉာဏ်ကောက်တာချင်းတူပေမဲ့ဘာရှိရဝိသေသနာမတာလေးတွေကွဲသွားတယ်ဓာတ်တွေတုံးအာဟနှစ်ပါးပြမှုဆန္ဒရှိရှုဉာဏ်ကိုယူဆန္ဒရှည်သွားရှိတဲ့ဒေသနာဉာဏ်စေတုပ္ပကိုယူဓာတ်တင်္ဒဒီပင်္ဒပကတင်္ဒကျမ်းနိုင်ပြမှုကရုဏာရှိရှုဉာဏ်ကိုယူကရုဏာရှည်သွားရှိတဲ့ဒေသနာဉာဏ်စေတုပ္ပကိုယူဓာတ်တွေတုံးအာရတတဖန်ပြမှုဝိရိယရှိရှုဉာဏ်ကိုယူတဲ့ဝိရိယရှည်သွားရှိတဲ့ဒေသနာဉာဏ်စေတုပ္ပကိုယူဆိုပြီးတော့အဲ့ဒီလိုနိယံတွေထွက်ထားတယ်ဆိုတာသဘောပေါက်ပါနော်ဟုတ်ပြီလားအဲ့ဒီလိုရကောက်ရသွားပြီဆိုရင်ကြောင်းကျိုးဆက်သွယ်စဉ်းစားတာတွေကခြေခံနည်းတွေနဲ့စဉ်းစားသွားလို့ရှာတယ်ကရိယာ၅ဌာန်ထုတ်တဲ့အခါမှာအကြောင်းကျိုးတွေစဉ်းစားတဲ့အခါမှာအခုလိုမြတ်စွာဘုရားနဲ့ပတ်သက်လာတဲ့အကြောင်းကျိုးတွေဆိုရင်ဗရဒ္ဓနာဟာရနိတိပါဠိကံကြက်ဖူးတယ်လို့ဆိုရင်ဗရဒ္ဓနာဟာရနိတိနီးတို့ဒေသနာဟာရတတ္တယနီးတို့ဒါတွေနဲ့အခြေခံပြီးတော့မြတ်စွာဘုရားရဲ့ဖြစ်စဉ်ဆိုရင်စဉ်းစားရတယ်ခုမောင်တို့မှာဝေထားတဲ့စာတွေမှာလည်းအဲ့ဒီဖြစ်စဉ်တွေနဲ့ပတ်သက်ပြီးစေတုပ္ပတ်တွေအကြောင်းကျိုးရှာဖွေတာတွေဒီမှာနိယမှာရေးပြီးသားနော်ဒုရဝိနိပါရမီစာကိစရိယဆိုတာနော်တွေ့တယ်မလားဘောရိမန်နဲ့စရုရင်ပေါ်ထင်ဝိရိယအာစရုဇံဝစီရံအောက်ညံမတ်ဖို့ပြဆုံးမဖူမန်စင်ကြယံတပ်ပံသာနာတိဂုံဒေသနာဝိနည်းဟိတာစင်တိုင်းသည်ဒီနည်းဆိုရင်ဂုံဒေသနာစေတရာတုတ္တမယတိဝေရဏပြကျင်နိတာတမ္မာပိပတ္တိစင်ကြတိကပါမောဇပိတိပတ္တိဒါရဒေသနာအရတ္တနေရောက်သွားပြီနော်ယထာဘုရားနိဗ္ဗုဒ္ဓဝိရာဥမုတ်တိဥမုတ်တိညာတတနံတဲ့ရနှစ်ပါးအနုပါတိရှေးရှေးကြောင်းသာနောက်ကျိုးပြမှစွာထုတ်လေပြီပုဝေပရိတပရိပဏိတိဘုဒ္ဓဘာတတ္တံယောနေအကြောင်းရှိဖြစ်စေတုပသမထဥပ္ပမဖုန်ညာတဲ့ရနိဗ္ဗာန်အကုသိုလ်မှာပြန်ဆိုပါမှတ်ပါပဲရဲ့ဆိုတဲ့ဒီနည်းဟာရေပုံရတော့အပေါ်ပိုင်းရတော့ဘုရားရဲ့ဖြစ်စဉ်ဗရဒ္ဓနာဟာရနိတိနီးကနေပြီးတော့အခြေခံတာကိုကောက်ထားတဲ့အရာကောက်ဟာဒီခုဆောင်မှုထဲမှာဘယ်ထဲမှာပါတယ်လဲဆိုတာကိုကြည့်လိုက်တယ်ခုတို့ကောက်ထားတာကဝိရိယရှိတယ်ဒေသနာဉာဏ်ကိုကောက်ထားတယ်ဒေသနာဉာဏ်ကိုလိုက်ကြည့်လိုက်တော့မြတ်စွာဘုရားရဲ့ဟောထဲမှာတပ်ပံဇာနာတိဂုံဒေသနာတွေ့တယ်မလားဂုံတက္ကလဗုဒ္ဓဂုံဒေသနာဆိုတာဘာကိုပြောတာလဲဒေသနာဉာဏ်ကိုပြောတာနှစ်ကြောင်းမြောက်ထဲမှာနော်ဂုံဒေသနာဉာဏ်ကိုသွားရတယ်အဲ့ဒီဒေသနာဉာဏ်ကိုရင်တည်ထားပြီးတော့မှရှိသောတရားတွေဒီအကြောင်းတရားပဲနောက်သောတရားတွေဒီအကျိုးတရားပဲအဲ့ဒါကိုခြေခံပြီးတော့အကြောင်းနဲ့ချက်အကျိုးနဲ့ချက်ထုတ်ရုံပါပဲဟုတ်ပြီလားဤသောအကြောင်းဆိုတစ်ခုတည်းထုတ်လို့ရတယ်နှစ်ခုလောက်ပေါင်းပြီးတော့တစ်ခုတည်းဆိုရင်တက္ကလဗုဒ္ဓဂုံပေါ့နှစ်ခုလောက်ပေါင်းခြင်းနဲ့ဆိုတော့တက္ကလဗုဒ္ဓဂုံရှေ့တပ်ပံဇာနာတိဆိုတာပြောတာလေတမ္မညုတဉာဏ်တက္ကလဗုဒ္ဓဂုံတမ္မညုတဉာဏ်တို့သည်ဒါရှေးသောအကြောင်းနောက်တော့အကျိုးဆိုရင်လည်းတစ်ခုတည်းထည့်ခြင်းဒေသနာဉာဏ်ရဲ့နောက်မှာဆိုရင်ဝိနည်းဟိတာစနိုင်သည်ဝိနည်းတို့ရဲ့အကျိုးစီးပွားဒီနည်းဆိုရင်တော့ဂုံဒေသနာစီတရာတဲ့ဒေသနာဉာဏ်ရဲ့နောက်ကနေပြီးတော့ဘာဖြစ်လာမှလဲဆိုတော့ဝစီဝေဒစေတတ္တအဲ့ဒီနည်းကအကောင်များတယ်နော်ဒေသနာဉာဏ်ရဲ့အကျိုးဆက်အနေနဲ့ဝစီဝေဒစေတအတန်ဖြစ်လာတယ်ဒါအကျိုးဆက်အဲ့ဒီအတန်ကနေပြီးတော့တုတ္တမယကြားနာတဲ့ပုဂ္ဂိုလ်ရဲ့အကျိုးစီးပွားတွေဖြစ်လာတယ်အဲ့ဒီကြားနာတဲ့အကျိုးစီးပွားနဲ့နောက်ဆိုနိဗ္ဗာန်တရားတော့အကျိုးဆက်ပေါ့ဒါမျိုးသွားတာနော်မြတ်စွာဘုရားရဲ့ဖြစ်စဉ်တွေရကောက်ထားပြီးမြတ်စွာဘုရားရဲ့စေတုပ္ပကိုရကောက်ထားပြီးဆိုရင်ရေပုံရတော့ဒီနည်းရနဲ့မှာပဲအကျုံးဝင်သွားလိမ့်မယ်ဖလားသမဘတ်ကိုဝင်စားတယ်ဆိုလဲဖလားသမဘတ်တပ်ပညုဒဉာဏ်ဆိုလဲတပ်ပညုဒဉာဏ်ပိဿောခဏဉာဏ်ဆိုလဲပိဿောခဏဉာဏ်ဥပဒနာဉာဏ်ဆိုလဲဥပဒနာဉာဏ်ဒီထက်မှာအလုံးမပါဘူးလားပါသွားတယ်နော်ဟုတ်ပြီလားအဲတော့အောက်မှာလည်းတရားတွေဘဂဝတ္တဝုဒ္ဒံအနေနဲ့တော့ထုတ်ထားတာဝုဒ္ဒံနဲ့အာရထံအရာကောက်ကတော့အတူတူပဲအာရထံဆိုရင်တော့ရှေ့ကဝိရိယရှိသွားရှိတော်လို့ဒါမျိုးသုံးသပ်လိုက်အောင်မယ်ဝိရိယရှိသွားရှိတော်မာဂရိယဉာဏတမျိုးစေတုပ္ပသောဒေသနာဉာဏ်တော်ကိုရပါသည်ဒေသနာဉာဏ်ဟူသောမာဂရိယဉာဏတမျိုးစေတုပ္ပကိုရပါသည်တူတူပဲနော်တွေ့ပြီနော်
Erido, Kubyoga, die, Aradama, day, Senza like day, yes of Yay did Nanya. A Yago de Kama, Kubyoga, die, the Potego Gibido Mokopane, Eri Bone Pata de, Kadari, Gani, Agarari, Harigo Chomon, Donda Bidoma, Tinia decayed of Apsidene, Senava. So, Tamijori Masano, Yai Jora, no? So go the Bogo Lamp, and along the Baru Yarone, Yai Chick, and Jora. Along Donda Lido, Davawe. Eddie Yakome Boye, Eddie Yakon Bogo, Labiro said a Bogo, no? I Bogo, a Bumu, Chenya, no? Harigo Donda Lai, Mangana Yago, Sura, Twala. Kudima Twalaro, Aradama, Yasin, Uria Shida Shire, now Nesabe, Danana, Dana Jatana, Magri, and another Moseru Bagoyava, the De La Gondia di Vale, Tadanata. Namani, Sazamucha Dayaga, Tadanaso, Jongo Bia, Divagamu, John Diago Shayame, John Diago Shayame, Sosa Biore, Didana Shima, the Bashira Lesser, Tagala Bodako, Nakula Tajanes and Davanzana Dio, Batelamale, Davinuda, always Yana Mane Guama, Divagata Awajitare, Davinuda, Yan, Tagala Bodako, no Dodi. No, the Bara Yijin Yara, Naba Yijin Yara, Domalo Jimes, Yara, Pisawakana, Davinuda, Yan, Tagala Bodako, no Rodi, Erilo, Shibo. Divagata Matera Hago, Namali Wiba Mateta Lula, Luro, Daro Matabo, no? Divagata Nika Jondian in a Teravis, Wiba, with or Jonda Matero Yawamla, Miaro, Darago, about her, no? Or Davinida and the Glabuda Gonoro, Namane, now to Patama Blue Savija, Divagata, Namado Bagadanata, a Jew Sego, Senara Kama. Tidananya Pilaro, Papilla, the Jose in Nejaro. Was the Vida says that are near Nemaro, Godidana, Sidara, Dian Dora. Tidanayan Shella, Tidanayan, Chigamiro, Hakademida Magudala, Jadamin, Pramacamos, Nagudra, Satan, Obana, Hodi, Sadi, Pia, Horrid, Adani Tramala, Twala, however, Yakola, Pramata Colado, was the Vida cities at that Alo Jora, no? Kademida Magudala Sara was the Vida cities at that Diarodi, Nabado, Pramaka, Nubusara, Vijade, Pagadanata. Or Tongu Yago Yabavi. Namely, we Wawata, Yago Gudama, Sasa Mocha Day Jaga Tadanaso, Jongo Yadivamu, Chupaka Danar, no? Mula Joma, we Bawa, Mula Jondiari, no? Sozoga Namane Divagata Saraga, Nikedo Jondia. Oh, Namalegu Come, we Wawata Saraga, with or Jondia, Mula Jondia. Mula Jondia, Sara Tumobo, Namane Divagata, Magobiro, Janet Judiari, Jondiari, Sabiro Gobo. Tavidanya Shima the Bashima Lesoro, Sinjian, Surabashimale, Pesao Canania, no? Onya Mapu Yaro, Soma Puman, O Manyan Punyani, Soma Puri, Raubonado, Manyan Punya, Alum Bonai, Sony, Sari, Matero Veneto, Lopudamale, Manyan Punya, Rawe, Yanivio, Shia Hari, Alum Bado, Pesao Canania, Manyan Punya Masa, Shida, Yanorodi, no? Monu Tajan the Pisao Canania, Manyan Punya, Mauzidania, Anavana Srotania, Ovila, Sruringa Uria, the Damurivo, Shia Hari, Alum like your Columia, Share, Guago Jadala, Kusan and Lauda, table, ya. Pisao Cana, Manyan Punya Masa, Shida, Yandorodi, to the Plubasa, Pia, the Ubawata, Korea. Namanga, Nubawata, a Joseph Sajaro. Number D, Nesavia, Didna, Yando Bolare, Didina Yando, Chigamiro, number do. Adani, the Adani trouble. The Adani trouble is a Namangani, Joseph Ariseption Lamale, the Adani go, Winiari, Jana Yame. Hodama, Jana Lu, Jana like Visra, Jarane, Dime, Dirane, Jime, Jenani Nato Yamale, Neva Yame, Dara, Joseph, Gondo, Joseph Saboya, Gondo Joseph de Gosenara, Magona Joseph de Dosanalu, Miao, no? Winiari, Jana, Jinimasa, Neva and Joseph Seha, Namanga Bale. Tudia, Karanu Savia, Nubawata. Oh, Paraziga Namalin Yakodima, chicken, Shipalu, Karanu, not say doings, Timalatia, Ladona, Shipalu, Shido, John Diari, go Pulu Sapian, Karanu, not say doings, none of the Judiari Vale, Karanu Sara Tavian, Gaudes, Radijan Lu, Nabanego, Patama, Palubasa, Namalego, Tudia, Palubasa. Namadongo Jaro, Patama, Karanu Basa, Namanga Jaro. Tudia, Karan Savia, Nubawata, Kriami, Tamu, Todavia, Dobabino, Dima
Ono ye sayathe maro wot dan lo ba me le aradhan ne ya ro tutu ba be sakalong li takku be ma pi la me ba ma pi ya ma le wuriya shi twa shi do so da li ma pi ma jan ne aya kauk de thau won thong ni de ha di dain tu de di sa the ma di dain tu be so ma da kha de le bok saka de ha di dain thau chin ma la thau ma yo sa ro tor nya thau da de ko thari tha ji number 2 to number 3 lo so to a chang tia koတစ်ချက်ပဲထုတ်တယ်ဆိုပါဆိုတက္ကလာဗုဒ္ဓဂုံဆိုတစ်ခုပဲဒါပဲထုတ်တယ်တက္ကလာဗုဒ္ဓဂုံတော်သည်ဝစီဝိဒစေတတတတိဒါမျိုးပဲထုတ်တယ်ဟောနံပါတ်4တို့နံပါတ်5တို့ကြာမှာတော့အကြောင်းတရားဆက်ဆက်အကျိုးတရားဆက်ဆက်ဆိုများစွာထုတ်တယ်တချို့အဖြစ်မှန်နေကြတော့လည်းအဲ့လိုလိုမဟုတ်ဘူးနှစ်ခုသုံးခုတည်ရှင်းပြီးတော့ထုတ်တယ်ဒီဘုံကကြည့်လိုက်ရင်တော့နှစ်ခုလောက်သုံးခုလောက်ထုတ်ထားရင်တော့မှတ်ပေးရတာပိုးဆင်ပြေတာပေါ့တခါတလေပုစကကိုရေးထားတဲ့သုံးခုနဲ့ပုစကမှာပါခြင်းတဲ့ဟာနဲ့တိုက်ချင်းမှတိုက်မှာဒါကြောင့်နှစ်ခုသုံးခုလောက်တော့ကြိုးစားပြီးတော့ဖြည့်ကြည့်ဘလို့ပဲဖြစ်ဖြစ်ပါနံပါတ်2တို့နံပါတ်3တို့သုံးတဲ့အခါမှာနော်အာတိတရာကိုမသိနေနဲ့ဘူးတပိရညာတက္ကလာဗုဒ္ဓဂုံတော်တို့သည်အာတိတရာမထဲနဲ့တပိရညာတက္ကလာဗုဒ္ဓဂုံတော်စသည်တို့သည်လို့စသည်ဆိုတာအာတိကိုမထဲနဲ့ဘာလို့လဲစသည်ထဲလိုက်ရင်ဝိပါဝုဒ္ဓထုတ်เสียကြံအောင်မလားမကြံတော့ဘူးနော်ပကသနထမှာလည်းဒီတိုင်းပဲဝစီဝိရစေတတတဟုသောတရားတော်တီးဒီတိုင်းပဲအာတိတရာမထဲပဲနဲ့သုံးပါ2နဲ့3မှာအာတိတရာကိုလုံးဝမထဲနဲ့ဟုတ်ပြီလား4တို့5တို့ကြတော့အာတိတရာထဲကိုထဲရမယ်အဲ့မှာကြည့်မညာပူညာမစ၍ရှိသောဉာဏ်တော်တို့သည်ဟုတ်တယ်မဟုတ်လားဒီချင်းကျင်ချင်းမှစ၍နိဗ္ဗာန်တောင်သောအကျိုးဆက်ဆက်တို့သည်ဒါအာတိတွေနဲ့သုံးတယ်4နဲ့5မှာဆိုရင်အာတိတရာထဲကိုထဲရမယ်2နဲ့3မှာဆိုထက်စားလို့သလားမလို့ဘူးနံပါတ်1ကလည်းထက်စားမလို့သူကကွက်တီကောက်တာဆိုတော့အထူးပြောစင်ဟာမလို့တော့ဘူးဗျာတော့ပေါက်သွားပြီနော်အဲ့ဒီလိုကိရိယာ9တန်ထုတ်တယ်ဆိုတာပထမဆုံးစီးမြင့်နေလဲနားလည်ရတယ်လို့မူရင်းအရာကောင်းလေးကိုလည်းမှန်ကန်စွာသုံးသပ်တတ်ဖို့ရည်ကြည်တယ်ဆိုတာသဘောပေါက်ပါဗျာဥကိတ္တိဝိဒာကြီးနိယံလေးတွေအရင်တဲလိုက်ကွာဆက်ဆက်မုတ်ချတရားကြပါဒသနာဆိုအကြောင်းကိုပြဒီဘကမျိုးအကျုပ်ပကသနာမူလကြောင့်မှာဝိဘာဝမံကျုပ်ပရမရာလူဘာဝတိကိရိယာ9ရန်ထိုလိတိဒုရုပိနိပါရမီစာဂိစရိယဒုရုပိနိပါရမီစာဂိစရိယဘောရိမန္တေစတုရင်ပေါ်ထွင်ဝိရိယအာစတုသတိလံအောင်ဉာဏ်မဲ့ဖို့ပြသုံးမဲ့ပုံမှန်စင်ကြင်ယသံဃာသနာတိဂုံဒေသနာဝိနည်းဟိတာစိတ္တံတိဂုံဒေသနာစီသတာသုတမယတိဝေရဏပြจินิတာသမ္မာပฏิပတ်တိစဉ္ညတိလာပါမောတာပိရိယပတုတိယထာဘုဒ္ဓနိဗ္ဗိဒာဝိရာဝိမု tti ဝိမု tti ညာဓတနံတေယံနုပါတိရှိရှိကြောက်သာနောက်ကျိုးပြမှန်စွာထုတ်လေပြီဘုဗ္ဗေပတိသဗ္ဗုရိပဏိတိဘုဒ္ဓုပ္ပသတ္တံယောနိအချောင်းရှိဖြစ်စေတုပ္ပသမထဝိပံမေဖို့ညာတေယံနိဗ္ဗာန်အာဟုတုမာပြန်ဆိုပါမှတ်ပါအပေယအာရဒနံအာသိရှိသောရပဒအယမြတ်စွာဘုရား၏တဏ္ဍာ၌ဝိရိယရှိသောဒေသနာဉာဏ်မြတ်ထမ်းသောမာကရိယာဉာဏ်ကမျိုးစေတုပ္ပကိုရပါသည်မြတ်စွာဘုရား၏တဏ္ဍာ၌ဒေသစေတုပ္ပသည်ကျေထုစေတုပ္ပသည်မုတ်ချပြပြသောသတ္တနာတကိယာမိဟုတ်ပြီမေသဗ္ဗညုတညာသက္ကရာဘုဒ္ဓဂုဏတော်တို့သည်ပထမဘုရုပသပိမပြသောဒီဘကရကိယာမိတော့ဝစီပိရာစေတနာတတဥတော်တရားအဲ့ဒါလေးကိုဟွာလုပ်လိုက်လေအာကာရလေးထည့်လိုက်ဝစီဝိရစေတနာတတဆိုတာဘလို့ဝစီဝိရစေတနာတတလဲပါဠိတော်ကိုနှမ်းကြည့်လိုက်တော့ဗါတယ်လေကတမေဓမ္မာကုသလာစသောသုံးလိုက်သုံးကတမေဓမ္မာကုသလာစသောဝစီဝိရစေတနာတတဥတော်တရားတော်သည်ပထမပါရမီပဇာပြပြသောပကလနာတကိယာမိလေပိဿဝကနာညာမညာဘုညာမစ၍ရှိရသောဉာဏ်တော်တို့သည်ဒုတိယပရိပဇာပြပြသောဝိဘာဝတကိယာမိငါဝိနည်းတို့၏ကြာနာရခြင်းပြီးခြင်းအချင်းချင်းမှစ၍နိဗ္ဗာန်တရားသောအကျိုးဆက်ဆက်သည်ဒုတိယပရိပဇာပြပြသောလူဘာဝတကိယာမိဟုတ်ပြီဗျာနော်တော့ပါပါတယ်နော်ကဲအဲ့ဒါလေးဆိုကြည့်မယ်ဆက်ဆက်မုတ်ချတိုက်ရိုက်ပြကဒသနာဆိုဟုတ်ပြီဗျာဒါအာရထံမှာအာရှိသောရဘဒတ်အရာကိုအရာကောက်ပြီးတော့ထုတ်တာပါအာရှိသောရဘဒတ်ဆိုတော့အန္တထလို့ပြောရင်လည်းရတာပဲအန္တက်ဆိုတာအတွင်းနဲ့ကိုပြောတာပါအတွင်းနဲ့ပုဒ္ဓအန္တက်ပစ္စည်းဝိဗံဘာရဲ့ပုဒ္ဓဓာတ်တို့နော်တရိပ်မှာဆိုရင်ပုဒ်ပေါ်ဗျာကိတ်တို့ဘာလို့ဆိုရင်ကိတ်တို့အချက်တို့ဆိုရင်တော့ဓာတ်ပေါ့အဲ့ဒီလိုပုဒ်တို့ဓာတ်တို့ရဲ့အရာကိုအန္တက်လို့ခေါ်တယ်နော်အန္တက်အရာကောက်တယ်လို့အန္တက်ဆိုတာအတွင်းနဲ့ကိုပြောတာနော်အတွင်းပုဒ်ကိုပြောတာပစ္စည်းဝိဘတ်ဘာရဲ့တဲ့နော်တရိပ်တို့
Kaido Masin, Pisibo, Nayu, Nambos, Weeper, Ancestral Weeper. Erarigo, Payello, Core, Abien Nebo, Abien Bobo, Podukuma, a dream in Quello Yard. Davisi Querava, Desura, a dream, Bisisera, Abien Bo. The Raymas and Bobisi Quere, Bosin, and that dream, Bisiswin, Paye, Abien, Achabu Masin, Dana Weaver, Teddy, and there Weaver the Valley, Paye, Amuri Dore. Now, Bobby the Mabo Masin, the Mabodi, and there in your body, Paye, Amuri Dore, Hobila. Buddha and that busy weaver by there, no? Edo Gudima and that Yago Yago, we are Aratango, Griangar and Tolabi, or who under Taya Yago Visor, Bayata Yale, Cowbido Toya Uma. The Gulu Kamadaranari, Chando Karana Darana Sara Daranaria, and then a Bayaha, Yagomatu. Kadu Daranari Masuna, and then a Bayaha, Yago to the so as a positive Bodo. Positive Boda, Buddha that teaching, Tira le Payatira. Now, Tabisia le Titas or Tita Doa le Payave. Edo Yago to the Bovia. The Gulu Kamadarana Sadi Majaro, and then a Vaya, Yago Quelle de Barre. Edo Quelle de Talamagole de Ulasra, Senajin, Bovare. Arajan, Day Yago Senare Kama, Katago, Senare, Atode. But do the Atodale, Bago Atodale, Dauji from a Payadi, Tiago Atode, Pay than a mapid of Gaudale, Tidanango Gauda, no, Kriago Yago Chen, Kadago, Lanjibiro, Gaude, Davebo, no? Or Noga and that Piro, Hayapide, Disivo, Aradama, Ashido, Ravada, Tabisi. Tabisi, Yagotomes, or Tabisi, Tarananago, Senayare, Tabisi, Tarananago, Senarado, Ato, Asura, Padaranale, Kamadarana. You won't have a Kamadaranago, Yago Chen, Kambogu, Lanji, Have, Shenirabe, no? Ato Asuro, Bago, Ato Adale. Yago Senaraga, Damusinam. She had a Vadan Ato de, but do the Ato Dale, sort of pair the Ato da, sort of pair than a mapide, Pidananya Gauda. Or Naga Dabisi Yajaro, Ato Ajaro, Bago, Ato Adale, Gango Langoyad. Lanchibiro Senar. Bago Ato Adale, Gilado, Kedemida Magudaladi, Ijam, Bravazania, Hodamala. Kedemida Magudala Sare, Bravazini, Sakaya Dego, Ato Davare. Oh, Kambudu Davi. Kambudu Davi, Yakawale, Didavi, Ato Ade, Bagolesero, Kedemida Magudala Sare, Saka Surega, was Ibera. Hodamala, was Ibera, Citiza, Tadayo, Gabrana Dian in a Kaudava. Tikada ma shows or at the Valley later Shidala, Shiva Nezo, Classini and Nababa Male, Shipapa Mabo, Ramela Brana de and the cook like this, then Abrana de Ariha, no, Chegujiba, Labida, Babida Lue, Mayara Mabo, was Ivira says that Tadayo, Tadayo the Kurego, Yoluramu, Jana Wonogan or other Oza, Pudasroka, only was Shibale, Panaina Babe, Mayamabo, no? So no other day, or Tidanango Kaude, or Hudabisi Yajara Bahidavile, was Ivira says that Apsidavi, was Ivira said that Apsidavi. Yago, Senavo, Senanive, Vegan Evolubi, Quelle Torale, Dalili Libro, the over time. Atode, Ashido Ravada, Atode no Kadao, Nanchire, but do the Atodale, so Pia Atode, Dana Pia than Apide, Tidananya, Serubago, Kauyare. Dabisi Yajara Ato Ade, Bago Ato Adale, Lajilado. Oh, was it the Kademida Magula Sare, Sakayako, Ato Ade, Hodamana, Gambo do there, Eddie Sakayako, Pramata, Paula, the Varidamale. Was the Vira, said is at that Taja, was the Vira says at that Hago, number day, Dadanatan in a dead Hayame. Dala was the Vira says at that Monong Arue, Bowman, Taman Ludari, Siriza, Adan Lasrom, Hoba, Ubuya Damele, Piaye, Dan Suro, Piaye Pisinema, Lagilado, County the Na, Sidera, so Domdula, do it. Eri Sidera go away, Mulate, Siamara, Monoziamara, never today, Aguamiama, Yatava, Wada, Wodan, Dabisia, Udimara, John Emerson, Arata Navale, Dabisia, Hobila. Aradana Dabisia was Ivira Sida that I go Yavadi, Tabiro, Pogenides, but do ye was Ivira Lesuro, Yeswapia, Ilo, Damali Kanaibo, Yeswapia was Ivira Sida that I go Yavadi. Erilo Bogo Damali Kanhama or Naga Yago deha, Piana Badada Gome, Badada Gosa Ludila, Lodo Us, Rapela, no.
အဲကြောင့်နံပါတ်1မြတ်စွာဘုရားကိုဇီဝိရစေတတ္တသည်မုတ်ချပင်ပြတဲ့ဒါသနထကရိယာနံပါတ်2အကြောင်းတရားတွေရှာတဲ့အခါမှာဒီစေတတတ္တရဲ့ရှေ့မှာဘာလို့ရှိမှလဲဆိုတော့ဂုံဒေသနာဒေသနာဉာဏ်တော်ရှိမယ်ဂုံဘာရှိမှလဲတက္ကလာဗုဒ္ဓဂုံရှိမယ်ရှေ့ကထက်ပြီးတော့ထည့်ခြင်းနေတဲ့ဆိုရင်ဘာထည့်လို့ရတယ်လဲသဗ္ဗံဇာနာတိသဗ္ဗညဉာဏ်ထည့်လို့မရဘူးလားဒါမျိုးတွေသွားတယ်ဒီမှာတော့နှစ်ခုပဲထည့်ထားပါတယ်ကိုသုံးခုလောက်ထည့်ခြင်းနဲ့ဆိုလဲရတယ်လို့ပြောတာပါတစ်ခုတည်းထည့်ခြင်းနဲ့ဆိုတာအနိကဆုံးတစ်ခုကိုထည့်ကြော်ပြီးတော့မထည့်နဲ့ပေါ့ဟုတ်ပြီလားနော်ဝစီဝိရတတ္တရဲ့အကြောင်းတရားဟာဒေသနာဉာဏ်ကိုကြော်ပြီးတော့တက္ကလာဗုဒ္ဓဂုံလို့ထည့်ရင်တော့မှန်မှန်မလားမမှန်ဘူးနော်အနိကဆုံးအကြောင်းတရားကိုနံပါတ်2ဒီပကထထုတ်မှာအနိကဆုံးအကျိုးတရားကိုနံပါတ်3ပကာသနတာထုတ်မှာအကျိုးတရားတွေကြော်ပြီးတော့ထုတ်မယ်ဆိုရင်အမှတ်လျှော့ဖို့ခွန်လန်းဖြစ်သွားမယ်ရော့ဖို့ခွန်လန်းဖြစ်သွားမယ်ဒါကြောင့်ဒါသတိထားအဲကြောင့်ဒီမှာအကြောင်းတရားကိုရှာလိုက်တော့စီသရာရဲ့ရှေ့မှာရှိတဲ့ဒေသနာဉာဏ်ပြီးတော့ဂုံတက္ကလာဗုဒ္ဓဂုံဒီနှစ်ခုကိုနံပါတ်2ထုတ်နံပါတ်3အကျိုးတရားကိုကြည့်လိုက်တော့ဝစီဝိရတတ္တအတန်ထွက်လာပြီဆိုတော့ဝိနည်းတွေဘာလို့ရမှာလဲကြားနာရတယ်ဘာလို့ပြောရင်တော့သုတမယဉာဏ်ဖြစ်တယ်ပေါ့နော်အဲ့ဒီလိုကြားနာရတဲ့သုတမယဉာဏ်ဖြစ်တယ်စောစောနံပါတ်5မှာရှိတဲ့အနုဘာဝထကိုခွဲလိုက်တာပါပဲဟုတ်တယ်မလားကြားနာရခြင်းသိခြင်းကျင့်ခြင်းမှဆိုရင်နိဗ္ဗာန်တရားတော်ကျုပ်ဆက်ကိုခွဲချလိုက်တာဝိနည်းတွေရဲ့ကြားနာရခြင်းသုတမယဉာဏ်သည်ဒါလေးကိုခွဲလိုက်တယ်ပြီးတော့မှနံပါတ်5ကိုအကျိုးဆက်တွေနဲ့ထိုးလိုက်တော့ကြားနာရတော့သိတယ်သိတော့ကျင့်တယ်ကျင့်တော့တရားထူးနိဗ္ဗာန်တိုင်အောင်ရတယ်ဒီထဲမှာကိုအထက်ပြီးတော့ဖြစ်နေတယ်ဆိုကျင့်နေဆိုရင်ကောင်းကျိုးချမ်းသာတွေရတယ်ဘောဂတံပတ္တိတွေဘောဂတံပတ္တိတွေရတယ်အပေဒုက္ခရိဘုံဘဝတော့မကြရဘူးသုခရိဘုံဘဝတွေမှာကျင်လည်ရတယ်ဒါမျိုးတွေပြောလို့မရဘူးလားရတယ်ဟုတ်တယ်မလားမညာပူညာမှာဆက်ရနိဗ္ဗာန်ဒါမျိုးကိုခြားထဲမှာအကျိုးဆက်တွေနဲ့ချက်မယ်ဆိုရင်ချက်လို့ရတာပဲဆိုတာလေးသဘောပေါက်ပေါ့နော်အကြောင်းအကျိုးတွေကိုရှာတဲ့အခါမှာကြော်ပြီးတော့မရှာနဲ့ပေါ့နော်ခြားထဲမှာအကြောင်းတစ်ခုကြော်သွားတာမျိုးအကျိုးတစ်ခုကြော်သွားတာမဖြစ်အောင်သောသောပြောတယ်ဒုရုပိနိပါရမီဆောင်ဖို့ကိုစင်တိုင်းရနေပါစေဟုတ်ပြီလားတရားဒေသနာဒီဗရဒ္ဌနာဟာရကြက်ခုတယ်ဆိုရင်တရားတွေဒုဆိုတာဒုက္ခတတ္တဝါကိုပြောတယ်ဘုရုဆိုတာဘာကိုပြောတာလဲမာကရုဏာဉာဏ်တော်ကိုပြောတယ်ပိနိဆိုတာမာပိနိဟာရအကြည့်ဆံသောဒေါက်တာချင်းကိုပြောတယ်ဒါသဘောပေါက်ပြီးသားမဟုတ်လားပါရမီဆိုတာပါရမီ7ပါးတို့စာကိစရိယတွေဒါတွေအလုံးသဘောပေါက်ပြီးသားဟုတ်တယ်မလားဒီသဘောလေးတွေနဲ့အခြေခံပြီးတော့စဉ်းစားတဲ့ဥပဒခကြီးဒါတော့ဆိုရပါပြီနော်တဲလိုက်မယ်ဗျာအာရဒနိုင်သဗ္ဗိတိယနိယလေးရင်ဆိုလိုက်ပါဆက်ဆက်မုချတရားပြကဒသနာဆိုတရားလေးပဲဆိုလိုက်ဆက်ဆက်မုချတရားပြကဒသနာဆိုအကြောင်းကိုပြဒီဘကမျိုးကျိုးဘဂသနာမူလကြောင့်မှာဝိဘာဝမံကျိုးပရမရာနုဘာဝတိကိရိယာငါရတုန်ဤသည်အာရဒနိုင်သဗ္ဗိတိယမြတ်စွာဘုရား၏ဝစီပိတာစေတနာတရားယုတ်ကိုရပါသည်မြတ်စွာဘုရား၏ဝစီပိတာစေတနာတရားယုတ်သည်ထိုးလို့ထက်လာအောင်ထိုးမြတ်စွာဘုရား၏ဝစီပိတာစေတနာတရားယုတ်သည်မုဋ္ဌာပြေကြသောဒသနာကရိယာမိနေဒေသနာမြံတက္ကလာဗုဒ္ဓဂုဏတော်တို့သည်ပထမဘလူပတာပိပြသောဒီပကရကရိယာမိသုံးဝိနည်းတို့ဤကာနာယခြင်းတုတမယဉာဏ်သည်ပထမကာနုပတာပိပြသောပကတနတကရိယာမိနေသဗ္ဗညုတာဉာဏ်ပိသကနာဉာဏ်မဉာဏ်ဘူဉာဏ်ဥပဒနာဉာဏ်စသောခြေခြေသောဉာဏ်တော်တို့သည်ဒုတိယဘလူပတာပိပြသောဥပဝရကရိယာမိငါကာနာယသဖြင့်တည်ခြင်းကြည်ခြင်းမှသာ၍နိဗ္ဗာန်တံသောကျိုးဆက်သက်သည်ဒုတိယကာနုပတာပိပြသောအနုဘဝရကရိယာမိဟုတ်ပြီဗျာနောက်ကရပါပြီဆိုကြည့်လိုက်သတ္တမောယတရားယိဟုတ်ပြီခုဒီမှာအာရတံကိုကြည့်ပြီးတော့ဟာထက်ရဘလို့ရကောက်တယ်ပစ္စည်းရဘလို့ရကောက်တယ်သူ့ခြေနေနဲ့သူသုံးသက်ပြီးတော့ရကောက်တွေကိုကောက်ရပါတယ်အဲ့ဒီလိုကောက်ပြီးတော့ပဲအကြောင်းတရားတွေအကျိုးတရားတွေရှာဖွေရတယ်နော်အဲ့ဒီလိုရှာဖွေတတ်မှလည်းကရိယာ၅တန်ဆိုတာထုတ်တတ်တာပါအဲ့ဒီလိုမရှာဖွေတတ်ဘူးဆိုရင်ကရိယာ၅တန်ထုတ်ရတာဟာကြောင်းချကြီးဖြစ်နေအောင်ပါတဲ့ခုကတော့ရှင်းနေတာပေါ့ဗျာတင်စာရွက်ထဲပါတဲ့တန်ကြည့်ဖတ်တာဆိုတော့ဘာလွဲတာမရှိဘူးဝဒကကြီးလွဲသေးလားဥပတ္ထသည်ပထမကြီးတန်းကိုအောင်မြင်၏ဥပတ္ထသည်ပထမကြီးတန်းကိုအောင်မြင်၏အဲ့မှာအောင်မြင်၏ဆိုတဲ့ဗราဏကရိယာအရာကိုကိုပြုပြီးတော့ကရိယာ၅တန်ထုတ်ပါတဲ့ကြောင်းကျိုး2တန်ခြံရံတဲ့ကရိယာ၅တန်ထုတ်ပါတယ်ဥပဒရာတိပတိဥပဒရာတိပထမကြီးတန်းကိုအောင်မြင်၏၌ဖ
Prana Tia Aya Prana Tia Aya Kadaho Pida and by a Quezamlu Babu Hodamola Only Kadaho Sirol and by a Quezamlu Prana Tia Aya Bauyavadi Lutela Wadradi Basamajirago Omni Nai Prana Kriya Pramirago Omino Wadrai Dananai Omino Chiavido Magu Yana Silvago Yavadi I hope we are no Omnines Rega Juzalo Ominavia Uria Shilim Zorola Uria Shido Nyambia Tando Yanabjatano Jidan Nyambia Tama Oma Yamishiro Mamu Wadrai Dananai Uria Nyajatando Magu Uria Shido Nyambia Tando Uria Shido Nyajatando Magu Yana Silvago Yavadi Obi Wadatai somewhere on the Israel Megungo Josa Biro Pira Babe Hodomola a little Megungo Josa Pira Chains Josa Uria Shidwa Shidegua the Megungo Pini Surega Yanesanabi Valoniale Pini I did a Yanesanabi Pini or Megun Sura the counter Ions of Kudu Talagorogua Osaka in Yedel Metabura is on Agudu Baumago Ion Baula and the Nepavas of Terror no Osaka Metabura Kaitan to Tola Websion quite a one another as no dollar in a lot of Taro, no? Jibuyan in the Bagal Male, Kudu Webovia, Uria Shidon Shido, Nyabja Kando, Mahakudu, Balu Magudu on the Ua de Tadi, Bruce and Cello, Hodamona. Segalo Yana Pimes and Bapito Male, Macria, Amu Yamshidu, Shimshi Usulana will be Sadi Chedoma, no? Magudu Yana will say over Goyava, the Hovia Dick to Moja Vijado, Dadana Kriami. Ovia to say over the Mocha Vijado, Dadana Kriami, Namadi Kaudaro, Yakov Mine, Namadi Tola. Namani, John Diago Shayame, Divigata, John Dia, he said over Bajon Chelarale. The Uria Shidon Shire, Makudu Yanada, you said over what did I than Bajon Chelarale, Shavare. To ye, the Bawa John you said when in a shara, no? Shame, Pajam Shilara, me and Tandama, Uria, Shidwa Shire, Yaneb Jatane, a Muguye, Bosaka, Leba Mudu, Pishin, and Yanjatane Seduba, Pajam Shilara. Yoni Dominigara, the Rama Brigadaviya, Lord Bagadi, Shulun, why Yoni Dominigara, Dakudu, Yoni Dominigara, Malwara and Tenuyarabo. Shenivare, Abionida of Shiman Boni, me at Tandama, Uria Piatane, no Yanshi Doshi, Dikudu Seduba, Balu Polarale, Pacham Polarale, Patanines and I, Bago, I only Polarale. Bago, I only Polarale. The Uria Shidwa Shid and Yamjatane Kudu Seduba, Bago, only Polarale. Bảo bảo bị bỏ lại là sao ở đây để cho nó không bỏ nè sao ở đây là mình uống chỉ tao chỉ uống ngay nhỉ bà cô ông bị bỏ lại là bắt thanh niên sinh ra này bắt thanh niên sinh biết gì bà này cháu biết gì à này cháu mày ở đó biết sao bạn đi chú bé ông này bà cô ông nào này Patamajiran on a Patamajiran Sarale, Dinama Kada Jola Babele, Patamajiran, Posago, Chisu Omniana, Hodamana. Me and Tanamadi, Patamajiran Posadigo, Gilema, Uria Jatane, Yam, Uria Shidwa Shide, Yam Jatane Seduba Bola Ramona. That's all. Patamajiran Posamia, the Dinama, the Kudo Sedu Chichin Vale, and Nigaso, John Dia, Hovila. No? The omnines of the good Sedo Baha, Bago, I will be Chilla, but Majina Bosarigo, I will be Chilla. Nigason John Dia shine, I will shine. The Legola and Nodia, Patani, Ion Diago, John Dian in a Donada. Ion Srale, Arama Pisia, Ion John Diave, Tula John Dian in a machine. Sinane, Moya than a Mauria Piatane, no Magudo Sedo Bago, I will be Chilla, but Majina Bosarigo, I will be Chilla. But Majina Bosamia, the Dinama, Namane. Dinia di Kaina Mas and Bapimale, Divgata. Johnny Dom Nadigara, Lujora, Malugo, Yaro, and Johnny Dom Nadigara, Tamajina, Bosamia, di Loto. Johnny Dom Nadigara, Patamajina Bosamia, di
ပရမဘလူပသာပင်ပြသောဒီပကရကရိယာမိ ဟုတ်ပြီနော်ပထမကြီးတန်းပု္ပ္ပာတွေမရှိဘဲနဲ့မင်းရဲ့တဏ္ဍာမှာအခုအောင်မြင်တယ်ဆိုတော့ပြောရမယ်မာကုသိုလ်စေလို့ပဲဖြစ်နိုင်မှာမလားမဖြစ်နိုင်ဘူးဒါလိုအကြောင်းအကျိုးကိုလည်းကိုယ့်ဟာကိုပြန်လှန်ပြီးတော့သုံးတယ်တဲ့သုံးရအကျိုးတရား သုံးပထမကြီးတန်းပု္ပ္ပာကိုပြည်စုခြင်းသည် ဟမ် အောင် ဖြစ်ဆိုတာလည်းမာကုသိုလ်စေလို့ပဲမဟုတ်ဘူးလားအဲ့ဒီစေတုပ္ပကနဲ့အကျိုးဆက်ကိုရှာတော့အကျိုးတရားနိကတ်သောအကျိုးတရားတဲ့ သုံးပထမကြီးတန်းအောင်မြင်၍ဓမ္မစရိယတိုင်းသို့ရောက်ခြင်း တခုချင်းခွဲပေါ်ပါပထမကြီးတန်းကိုအောင်မြင်တာလဲအကျိုးဆက်ပဲနော်တချို့ပထမကြီးတန်းအောင်ပြီးတော့ဓမ္မစရိယမရောက်တာတွေအများကြီးပါတော့ကဲတာမီကျော်လှုပ်သွားတယ်လူထွက်သွားဓမ္မစရိယရောက်မှလားဟမ်မင်းတော့ပြောလို့မရသေးဘူးနော်ဟုတ်တယ်မလား သုံးပထမကြီးတန်းကိုအောင်မြင်ခြင်း ဟုတ်ပြီဒါဖြည့်ဆို့နိုင်လိုက်တဲ့အတွက်ပထမကြီးတန်းကိုအောင်မြင်ခြင်းဆိုတဲ့အကျိုးတရားကိုရတယ်နော်ဒါကတော့ဝေါဟရာအကျိုးဆက်အနေနဲ့ပြောတာပေါ့အဘိဓမ္မာအကျိုးဆက်အနေနဲ့ပြောတယ်ဆိုရင်တော့မာကုသိုလ်ဉာဏ်တမေစေတုပဖြစ်တယ်ဆိုတော့အောင်မြင်တဲ့စေတုပရဲ့နောက်မှာကိုယ်စိတ်နှစ်ပါးချမ်းသာခြင်းဆိုတဲ့အကျိုးတရားရေးလို့မရဘူးလားရေးလို့ရတယ်ဒါကတော့အလုံးနဲ့ဆက်ဆံတဲ့အကျိုးဆက်ကိုရေးတာမာကုသိုလ်ရဲ့အကျိုးဆက်ကတော့ကိုယ်စိတ်နှစ်ပါးချမ်းသာခြင်းပဲသံဝဲဖြစ်ဆိုအောင်မြင်တဲ့ပုဂ္ဂိုလ်အတွက်လည်းကိုယ်စိတ်နှစ်ပါးချမ်းသာခြင်းမဖြစ်ဘူးလားဖြစ်တယ်ဝေါဟရာအသုံးလုံးပဲကွာသွားမှာပါပထမကြီးတန်းကိုအောင်မြင်တယ်လို့ပြောတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာလည်းကိုယ်စိတ်နှစ်ပါးချမ်းသာနေမှာပါဒါကြောင့်ဒီနှစ်ခုလုံးထည့်ပြီးတော့ရေးဝေါဟရာအကျိုးဆက်နဲ့ပရမတ္ထအကျိုးဆက်အဓိပ္ပာယ်တော့အတူတူပဲသုံး သုံးပထမကြီးတန်းကိုအောင်မြင်ခြင်းဓမ္မစရိယတိုင်း ဓမ္မစရိယကြီးပဲတက်ချင်လို့တော့ရ ကိုယ်စိတ်နှစ်ပါးချမ်းသာခြင်း ဒီ ကိုယ်စိတ်နှစ်ပါးချမ်းသာခြင်းသည်ပထမကာနုပသာပင်ပြသောဘဂသနရကိယာမိ ဟုတ်ပြီမေတ္တာနာမှာနော်သမောဝဲကိုအောင်မြင်ကြီးဆိုရယ်ဖြည့်ဆိုအောင်မြင်ကြီးဆိုဖြည့်ဆိုအောင်မြင်တဲ့ခါမှာဖြစ်တဲ့စေတုပ္ပမာကုသိုလ်စေတုပ္ပဒီကုသိုလ်စေတုပ္ပကိုခြေခံပြီးတော့ကိုယ်စိတ်နှစ်ပါးချမ်းသာတယ်ဟောဒီကုသိုလ်စေတုပ္ပရဲ့အကျိုးဆက်အနေနဲ့ပထမကြီးတန်းကိုအောင်မြင်တယ်ဒါကိုပြောတာပါအဲကြောင့်ပထမကြီးတန်းကိုအောင်မြင်ခြင်းတို့ကိုယ်စိတ်နှစ်ပါးချမ်းသာခြင်းတို့ဒါအကျိုးဆက်တွေပါပဲနံပါတ်3ဘဂသနထာတဲ့နံပါတ်4ဝိဘဝထကိုပြောပါဗျာ4ဟုတ်ပြီအကြောင်းဆက်ဆက်တွေရှာလေဟောဖြေဆိုနိုင်တဲ့မာကုသိုလ်စေတုပ္ပဖြစ်တယ်ဟောဘာကိုအောင်ပြုဖြစ်တာလဲမေခွန်းတွေကိုအောင်ပြုဖြစ်တယ်မေခွန်းတွေကိုမင်းကဘာလို့ဖြေဆိုနိုင်ရတာလဲအဲ့လိုစဉ်းစားလေ မနာမနေသာကြိုးစားခြင်း မနာမနေတော့မထက်ပါနဲ့ကွာသာကြိုးစားခြင်းဆိုတော့ဟောလေကိုကြွားပါကွာလေမနာမနေတယ်ဗလေဟမ်ဒီနေ့9နိုင်တော့စာချက်လို့လားမင်းမနာမနေပြောဟမ်စာကြိုးစားခြင်းနဲ့ဆိုတော့ပေါ့လေအဲ့ဒါလူကြွားကြီးပဲပြောကြည်ဓမ္မဂရိယဖြစ်မှာကျိန်းနေတယ်နော်ဒီသာကြိုးစားခြင်း ဟုတ်ပြီစာကြိုးစားခြင်းကြောင်းမမှန်တဲ့စာမခတ်ပေါ့ကွာနော်စာကြိုးစားခြင်းစာဝါများမမှန်တဲ့ခြင်းစာဝါများမမှန်တဲ့ခြင်းသာတော့အကျိုးဆက်ဆက်သည်ဘယ်အကျိုးဆက်ဆက်ကမှာတော့အကြောင်းဆက်ဆက်သည်အကြောင်းတရားဆက်ဆက်သည်ကိုယ့်ကိုဉာဏ်ကျဲဆိုရေးလို့ရတာပေါ့နော်စာကြိုးစားခြင်းစာဝါများမမှန်တဲ့ခြင်းကျမ်းမာရေးကောင်းခြင်းဟုတ်လားဆရာသမားကြီးအားပေးမှုကိုရရှိခြင်းတို့လုံလဝိရိယကဉ္ဉဆန္ဒတို့ပြည့်ထန်ခြင်းတို့ကဉ္ဉဆန္ဒလုံလကျမ်းမှာဆရာအားပေးကြောင်းကြီးမနေလိုအပ်သည်သာတော့ဘာညာနဲ့ထဲလို့မရဘူးလားရတယ်ကြောင်းကျိုးရှာဖွေတယ်ဆိုတော့ကိုယ့်ရဲ့ဝါရကြော်ရမှုပေါ့မူတည်တယ်ဟုတ်တယ်မဟုတ်လားစာကြိုးစားခြင်းစာဝါပမှန်တက်ခြင်းကျမ်းမာရေးကောင်းခြင်းဟုတ်ပြီလားနော်ကဉ္ဉဆန္ဒလုံလတို့ပြည့်ထန်ခြင်းစသောအကြောင်းတရားဆက်ဆက်သည်ဒုတိယဘလူသစားပြင်ပြသောဥပဝတ္ထကရိယာမိနံပါတ်5အကျိုးတရားဆက်ဆက်ကိုပြောပါဗျာငါဟုတ်ပြီမင်းအကြီးတန်းနေအောင်သွားပြီကိုယ်စိတ်နှစ်ပါးချမ်းသာသွားပြီနောက်အကျိုးဆက်တွေဘာတွေဆက်ဖြစ်မှာတော့ငါဓမ္မစရိယတန်တို့တရားခြင်းဟုတ်ပြီဓမ္မစရိယတန်တက်ပဲတော့တက်ချင်နေတက်ပါဗျာသာဝိမာဘုရားရှင်သာတော်ဘလို့ဘိုင်ဝါဘလို့ဓမ္မစရိယတန်ကိုအောင်ခြင်းအမေကအဲ့ဒီအောင်ခြင်းမရောက်သေးဘူးလို့ကွာအကျိုးဆက်ဆက်တွေကရောက်ကဆက်ကြီးအောင်ခြင်းနေတယ်သာမွေပထမကြီးတန်းဘုရားများကိုဖြည့်ဆို့နိုင်ခြင်းအောင်သွားပြီဖြည့်ဆို့နိုင်တာနဲ့အောင်တာအတူတူပဲဓမ္မစရိယရောက်နေပါပြီဆိုနေမှာနာပထမကြီးကအောင်ခြင်းရဲ့အကျိုးဆက်တွေဖြည့်ရပါလေနာပထမကြီးတန်းကိုအောင်မြင်၍
là bi đòi nằm ở đâu mà bi đòi phải chỉ rằng có ông nhìn cô sinh nó vào chăn ta trên bi đòi cô nằm ở ngã giờ bây giờ nhiều lẽ mà xưa rằng tôi giáo sư trên chỗ sẽ để sáng đi đâu mà lấy mà xưa rằng tôi giáo trên giờ là su nên tôi bên tôi đây gì mà su nên tôi đây su đâu người bao giờ mà chỉ nhà lại bảo chỉ là ông làm bao giờ bảo không ngay bao giờ đất sĩ vô biểu là su đâu người biểu là chỉ là này thông qua về đàn là bảo thế là mọi người chỉ là ông người thông qua về đàn là bộ cái su đâu người thông qua ya chỉ trên à lại mà chỉ là ông người chú sẽ bảoဟုတ်တယ်မလားနော်စုတော်ငွေ1500ရရှိခြင်းဟုတ်ပြီပြဆိုတော့ညတနုမှတ်တမ်းတင်နေတာတင်ပါရတယ်နော်စုတော်ငွေများရရှိခြင်းဓမ္မစရိယရန်သို့တက်ရောက်ခြင်းနော်ဘောရနဲ့သုံးမယ်ဆိုရင်တော့ဓမ္မစရိယတန်းသို့ရောက်ရှိခြင်းအထက်တန်းပိဋကစာပေများကိုသင်ယူလေ့လာနိုင်ခြင်းသင်ယူသဖြင့်သိခြင်းသိသဖြင့်ကျင့်ခြင်းမှစ၍ဘယ်ထိပို့လို့ရလဲနိဗ္ဗာန်တိုင်အောင်ပို့လို့မရဘူးလားဟာအကြီးတိုင်းအောင်လာလဲနိဗ္ဗာန်ထိပို့လို့ရပါတယ်ဟာပါသစ္စာမင်းစုတော်ငွေ1500နဲ့ကျင့်တဲ့မနေနဲ့နော်ဓမ္မစရိယတန်းသို့ရောက်ရှိခြင်းဒါတော့ဝါရစလုံးနဲ့ထက်လိုက်တာနော်အထက်တန်းပိဋကစာပေများကိုလေ့လာသင်ယူနိုင်ခြင်းသင်ယူသဖြင့်သိခြင်းကျင့်ခြင်းမှစ၍နိဗ္ဗာန်တိုင်အောင်သောအကျိုးဆက်ဆက်ကောင်းတာဆိုနိဗ္ဗာန်ထိပို့နော်သွားနံပါတ်5ဓမ္မစရိယတန်းသို့ရောက်ခြင်းထက်တန်းပိဋကစာပေများကိုပိဋကစာပေများကိုသင်ယူနိုင်ခြင်းသာသောသင်ယူနိုင်ခြင်းမှစ၍နိဗ္ဗာန်တိုင်အောင်သောအကျိုးဆက်ဆက်သည်ဒုတိယကာနုပစာပင်ပြသောအနုဘဝရကရိယာမိဟုတ်ပြီလားသင်ယူသဖြင့်သိခြင်းကျင့်ခြင်းဒါလေးပါသင်သိကျင့်ဒါကတော့ပါပါစီနော်သင်ယူသဖြင့်သိခြင်းကျင့်ခြင်းမှစ၍နိဗ္ဗာန်တိုင်အောင်အကျိုးဆက်ဆက်ဟုတ်ပြီလားဒါဆိုရင်သဘောပေါက်သွားပါပြီနော်ဥပဒရိုက်တာပြန်ချောလိုက်တာစဉ်းစားပုံစဉ်းစားနည်းလေးတွေကိုပြောတာဘောဟာရအကြောင်းကျိုးဆက်သွယ်နည်းကိုဘယ်လိုစဉ်းစားမလဲပရမတ္ထအကြောင်းကျိုးဆက်သွယ်နည်းကိုဘယ်လိုစဉ်းစားမလဲဒါသဘာဝအကြောင်းကျိုးဆက်သွယ်နည်းနဲ့ပဲစဉ်းစားနေတာနော်အခြားသောနည်းတွေလည်းရှိပါသေးတယ်မပြောရသေးဘူးသဘာဝအကြောင်းကျိုးဆက်သွယ်နည်းနဲ့ပဲအခုဒီမှာအာရဒံဝိရိယရှိသွားရှိတယ်လို့ပြောလိုက်တာနော်ပထမကြီးတန်းကိုကြိုးစားဖြည့်ဆိုခဲ့တဲ့ခိုက်တန်လေးမှာဖြစ်တဲ့စိတ်တို့ဘက်သူ့ရဲ့အကြောင်းတရားအကျိုးတရားလေးတွေကိုရှာဖွေပုံလေးတွေနော်စဉ်းစားပြတာပါဥပဒရာကြီးပြန်ပြီးတော့ပြန်ဆိုလိုက်ဥပဒရာတိပရမကြီးတံကိုအောင်မြင်၌ပရဏကရိယာယာကဝိရိယရှိသောဉာဏ်ပြတန်းသောမကုသိုလ်ဉာဏ်သမစေတဘကိုရပါသည်တေထုစေတုဘတ်သည်မောဇာမေပြသောတတတရာကရိယာမိနေပရမကြီးတံမௌဇာယောနိသောမနတိကာရပထမကြီးတံပု္ပ္ပာများသည်ဒါဆိုလိုကောင်းတယ်ရှင်းတော့ဘလို့ရေးရပါတယ်အတူတူပဲဆိုလိုကောင်းတာကိုစဉ်းစားတာယောနိသောမနတိကာရပထမကြီးတံပု္ပ္ပာများသည်ပရမဘလူပတာပင်ပြသောဒီပကရကရိယာမိသောပရမကြီးတံကိုအောင်မြင်ချင်းပထမကြီးတန်းကိုအောင်မြင်ခြင်းဟုတ်ပြီပထမကြီးတန်းကိုအောင်မြင်ခြင်းသည်ပထမကြီးတန်းကိုအောင်မြင်ခြင်းကုသိုလ်ရဲ့အကျိုးဆက်လေးကိုယ်စိတ်နှစ်ပါးချမ်းသာခြင်းဒါမလွဲနိုင်တဲ့အကျိုးဆက်ပထမကြီးတန်းကိုအောင်မြင်ခြင်းကိုယ်စိတ်နှစ်ပါးချမ်းသာခြင်းသည်ကိုယ်စိတ်နှစ်ပါးချမ်းသာခြင်းသည်တို့သည်လို့သုံးလို့ရတယ်အတူတူပါပဲတော့ပထမကြီးတန်းကိုအောင်မြင်ခြင်းကိုယ်စိတ်နှစ်ပါးချမ်းသာခြင်းတို့သည်ပထမကာနုပစာပင်ပြသောဘဂတန္တရာကရိယာမိလေကျုလေသာပေကျိုးသားခြင်းသာဝမမတခြင်းသာသောအကြောင်းတရားဆက်ဆက်သည်ဒုတိယဘုလူပဒါပင်ပြသောဥပဝရကရိယာမိငါဓမ္မစရိယတန်းတို့ကိုတရားခြင်းအတ္တပိဋကတို့ကိုသင်ယူရခြင်းသိခြင်းကျင့်ခြင်းမှစ၍နိဗ္ဗာန်တိုင်အောင်သောအကျိုးဆက်ဆက်သည်ဒုတိယကာနုပစာပင်ပြသောသူဘဝရကရိယာမိဟုတ်ပြီဗျာကရိယာ9တန်ထုတ်တယ်ဆိုတာနော်အကြောင်းတရားအကြောင်းကျိုးဆက်သွယ်မှုကိုဉာဏ်ကွန်မြူတာပါပဲမိမိဘယ်နေရာမှာပဲဖြစ်ဖြစ်အရာဝတ္ထုတစ်ခုကိုမူတည်ပြီးတော့သူ့ရဲ့အကြောင်းတရားသူ့ရဲ့အကျိုးတရားကိုရှာဖွေလို့ရပါတယ်စာပေပရမတ္ထတရားတွေမှာတော့ပရိစ္ဆသမုပ္ပါဒ်ကိုပဲအကြောင်းကျိုးဆိုပြီးတော့အတိများတာပေါ့အခြားနေရာတွေမှာလည်းဓာတ်တွေကိုနှိမ့်ပြီးတော့အကြောင်းကျိုးဆက်သွယ်မှုတွေဆိုတော့ရှာလို့ရတယ်ဆိုတာကိုသိစေချင်လို့အထက်တလိနံပါတ်8မှာကရိယာ9တန်ထုတ်သည်ဆိုတာကိုသင်ယုတ်တစ်ခုအနေနဲ့ပြောထားတာဘယ်နေရာမှာပဲဖြစ်ဖြစ်အရာဝတ္ထုတွေဟာအကြောင်းကျိုးဆက်သွယ်မှုအနေနဲ့ပဲဖြစ်ပေါ်လာတာပါဟုတ်ပြီလား
ဒါတွေကိုစဉ်းစားခြင်းအပြင်လောကသဘာဝတွေဟာဖန်ဆင်းခြင်းတွေဖန်တီးတာလည်းမဟုတ်ဘူးသူ့လိုဖြစ်လာတာလည်းဟုတ်သလားမဟုတ်ဘူးအကြောင်းမဲ့အကျိုးမဲ့တွေလည်းမဟုတ်ဘူးဆိုတာလေးတွေဉာဏ်ပို့ပြီးတော့ကွန်မြူသွားတာပေါ့ဗျာနော်ဒါလေးတွေမှတ်ထားပါခုကတော့ပြောနေတာကသဘာဝအကြောင်းကျိုးဆက်သွယ်နည်းနဲ့စဉ်းစားပြီးတော့ပြောတာပါခြားသောနည်းတွေလည်းရှိသေးတာပေါ့ဒါတွေတော့နောက်နေ့မှဆက်အောင်တော့ပြီနော်